အကောက်ခွန်နဲ့စီးပွားရေးဆိုင်ရာအကြံပေးလုပ်ငန်းတွေလုပ်ကိုင်နေတဲ့ KPNG မြန်မာရဲ့တော်ဝင်ငန်းဦးဆောင်သူအဖြစ်ဒေါ်စစီထွန်းကိုခန့်အပ်တာဝန်ပေးတဲ့အကြောင်းသတင်းမီဒီယာတွေနဲ့တွေ့ဆုံပွဲကိုစက်တင်ဘာလ28ရက်နေ့ကနိုဘိုတယ်ဟိုတယ်မှာကျင်းပခဲ့ပြီး Managing Business Risk in Myanmar Today ခေါင်းစဉ်နဲ့စီးပွားရေးဆိုင်ရာပရိုဂရမ်တစ်ခုကိုလည်းကျင်းပပြုလုပ်ခဲ့ပါတယ်။ KPNG ဟာ1994ခုနှစ်ကမြန်မာနိုင်ငံကိုဝင်ရောက်ခဲ့ပြီးမဲ့စီးပွားရေးအရေးယူပိတ်ဆို့မှုတွေကြောင့်ပြန်လည်ထွက်ခွာသွားခဲ့ပြီး2012ခုနှစ်မှာတကြော့ပြန်ဝင်ရောက်လာခြင်းဖြစ်တယ်လို့ဒီကနေ့ကျင်းပတဲ့စီးပွားရေးဆိုင်ရာပရိုဂရမ်ကလည်း KPMG 9 နှစ်ပြည့်အနေနဲ့ပြုလုပ်တာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့စီးပွားရေးဟာတိုးတက်နေတဲ့ဘက်မှာရှိနေပြီး KPMG အနေနဲ့လည်းမြန်မာစီးပွားရေးဥမော်လာဖို့နဲ့တိုးတက်ပြောင်းလဲနေတဲ့ဒီနိုင်ငံရဲ့စီးပွားရေးမှာတသိတ်တေသပါဝင်နေပါပါလို့ထိုင်းနဲ့မြန်မာနိုင်ငံဆိုင်ရာ KPMG CEO ကပြောပါတယ်။ Myanmar businessyou know going forward မြန်မာနိုင်ငံစီးပွားရေးတိုးတက်မှုမှာမြန်နှုံးမြင့်မားနေတဲ့နိုင်ငံတစ်ခုပါအဲ့အချိန်ကြုံတွေ့ရမှာကစွန့်စားရမယ့်အရာတွေကစိန်ခေါ်မှုတစ်ခုလိုဖြစ်နေပါတယ် KPMG အနေနဲ့လည်းအဖွဲ့ဝင်ကုမ္ပဏီတွေကိုကူညီပေးပြီးမြန်မာစီးပွားရေးဥမော့လာဖို့နဲ့တိုးတက်ပြောင်းလဲနေတဲ့ဒီနိုင်ငံရဲ့စီးပွားရေးမှာတသိတ်တသိတာပါဝင်သွားမှာပါနောက်ပြီးတော့စီးပွားရေးကဏ္ဍအတွက်အဖွဲ့ဝင်ကုမ္ပဏီတွေနဲ့သာမဟုတ်ပဲသက်ဆိုင်ရာဝန်ကြီးတွေနဲ့ပူးပေါင်းဆောင်ရွက်ဖို့လည်းမျှော်လင့်နေပါတယ်ဒီရမ်းပြောမယ်ဆိုလို့ရှိရင်ဒီဗမာပြည်ရဲ့ company တွေအကြောင်းကိုဒီ business risk တွေအကြောင်းနည်းနည်းလေးပြောပြပြီးပေါ့နော်သူတို့ကကြောက်တော့မဖြစ်တည်းလဲဆိုတော့ငိုတော့က business တော်တော်များများဟာဒီ family own ပေါ့နော်အဲ့လိုအခြေခံပါတာဟုတ်အဲ့တော့အဲ့လိုအခြေခံပါတဲ့နေရာကနေပြီးတော့အခုချိန်မှာ business opportunities တွေကဖြစ်လာတဲ့အတွက်ကြောင့်မို့သူတို့ကချစ်ချင်းသူတို့ရဲ့ company တွေကိုလက်ရှိမြန်မာနိုင်ငံမှာအစိုးရအသည့်အနေနဲ့ရင်းနှီးမြှုပ်နှံမှုတွေပုံမဝင်ရောက်လာဖို့ဥပဒေဆိုင်ရာပြုပြင်ပြောင်းလဲရေးတွေအခြေခံအဆောက်အအုံဆိုင်ရာပြုပြင်ပြောင်းလဲရေးတွေလှုပ်ဆောင်နေတာကြောင့်နိုင်ငံတကာမှာရှိတဲ့စီးပွားရေးအကြံပေးဝန်ဆောင်မှုပေးသူတွေကမြန်မာနိုင်ငံမှာလာရောက်လုပ်ကိုင်မှုပုံမစိတ်ဝင်စားရှိနေပါတယ်အစိုးရတဲ့လက်ထက်မှာထုတ်ပြန်ထားတဲ့ရင်းနှီးမြှုပ်နှံမှုဥပဒေအသည့်အရာပုံမပြေလျှော့ပေးတာတွေတွေ့ရပြီးနိုင်ငံတကာယင်းနှိမ့်နှံသူတွေအတွက်အပေါင်းလက္ခဏာဆောင်လာတယ်လို့ KPMG ရဲ့ Managing Director ကပြောပါတယ် Major difference between all the investment law အခုအစ်တထွက်ရှိထားတဲ့ယင်းနှိမ့်နှံမှုဥပဒေမှာဆိုရင်မြန်မာယင်းနှိမ့်နှံမှုကော်မရှင်ထံလုပ်ငန်းလုပ်ကင်ဖို့ခွင့်ပြုချက်တောင်းခံရတာတွေကရခင်ထက်ပုံမှန်မြန်ဆန်တိကျရှင်းလင်းတွားတာတွေကိုတွေ့မြင်ရပါတယ်ကန့်တချက်ထားရှိမှုတွေမှာလည်းရှော့ချပေးမှုတွေရှိတာဆိုတော့အဲ့ပေါ်မှာယင်းနှိမ့်နှံသူတွေအနေဖြင့်လာရောက်လုပ်ကင်ဖို့ပုံမှန်ဆွဲဆောင်မှုရှိပြီးအပေါင်းလက္ခဏာလဲဆောင်တယ်လို့ပြောရမှာပါရင်းနှီးမြှုပ်နှံမှုဥပဒေတောင်းလဲလာလို့နိုင်ငံတကာရင်းနှီးမြှုပ်နှံသူတွေအတွက်အကျိုးတရားမှုရှိတယ်လို့အသိဉာဏ်ပစ္စည်းဆိုင်ရာမူပိုင်ခွင့်ဥပဒေရှိဖို့လိုအပ်ပြီးကုမ္ပဏီတွေအတွက်လုံခြုံမှုရှိလာမှာပါလို့သောမတ်ချန်းကပြောပါတယ်ရင်းနှီးမြှုပ်နှံမှုဥပဒေတွေထွက်ရှိပြီးတိုးတက်ပြောင်းလဲမှုတွေရှိလာပါတယ်အခုဆိုရင်နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေများစွာအကျိုးတရားမှုရှိတယ်ဆိုတာတွေ့မြင်နေရပါပြီကုမ္ပဏီအုပ်ပရေဆိုရင်လည်းခင်းနဲ့လျော်ညီတဲ့အသိပြမှုတွေလိုအပ်တယ်လို့နိုင်ငံတကာယင်းနှိမ့်မြှုပ်နှံသူတွေကလည်းအသိထွက်ရှိလာမဲ့ဥတွေကခင်းနဲ့လျော်ညီပြီးလေကူရှင်းလင်းဖို့မျှော်လင့်နေကြပါတယ်အသိဉာဏ်ပစ္စည်းဆိုင်ရာမူပိုင်ခွင့်ဥပဒေဆိုရင်လည်းကုမ္ပဏီတိုင်းတွေလုံခြုံမှုဖြစ်စေဖို့အကောင်းဆုံးပါပဲယင်းနှိမ့်မြှုပ်နှံမှုပေါ်ပြဆောက်ဆောင်နိုင်တယ်လို့ဒါတွေကိုအကြံပေးတိုင်ပင်နေသူတွေအပါအဝင်အားလုံးကပြည့်တတ်နိုင်ဖို့ဝါယုံကြိုးစားဆောင်ရွက်နေကြပါတယ်